အားလုံးပဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆရာမိုးကျော်စင်ရေးသားထားတဲ့ငါးဖန်သမားအပိုင်းတစ်ပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်လက်ဖက်ရည်ဆိုင်တဲ့ကလူတယောက်ကျွန်တော်တို့ညီအကိုနှစ်ယောက်ဘိုအောင်ကျော်လန်းအောက်ပလောက်ဤပလက်ဖောင်းပေါ်ကိုရောက်တော့အခါမနက်7နာရီခန့်ရှိပြီရန်ကုန်နေကအစွမ်းထက်သည့်အပြင်ကားအင်ဂျင်ပေါင်းများစွာစီမှမှုတ်ထုတ်လိုက်သောအိဇောငွေအပူများကြောင့်ပုံမူပြင်းထန်နေသည်ဟုခံစားမိသည်ပိုအောင်ကျော်လန်းအောက်ဘလောက်တစ်ပင်ရိပ်ပူများသောကြောင့်အအေးတံကိုမခံစားရသည့်တိုင်အောင်တီးထန်သောပူပြင်းမှုမျိုးတော်မရှိမိထုဆိုင်စီမျိုးစုံဆိုင်နှင့်ပုဂ္ဂလိကဘန်တစ်ခုကိုဖျက်ဆောင်လာခဲ့ကြသည်ပလက်ဖောင်းအနားသက်အတိုင်းပါကင်ထိုးထားသည့်ကားတွေပြည့်တိမ်နေတော့လေပလက်ဖောင်းပေါ်ရှောက်နေသူတွေတိတ်မရှိညောင်ပင်အမြင့်တချို့ကပလက်ဖောင်းကြောက်ပြားတွေအောက်ထိုးဖောက်ခုန်ထနေကြသည်ဒုတိယကဘာစစ်လက်ကျန်ဖြစ်ပုံရသည့်ရှေးဟောင်းအဆအအုံကြီးဤပေါ်တီကိုအောက်မှပလက်ဖောင်းလက်ဖက်ရည်ဆိုင်လေးတဲ့ကျွန်တော်တို့ဝင်လိုက်ကြတော့အခါချင်းဆူထားသောလူကရောက်မလာသည်သူချိန်းနာဒီဆိုင်မဲကွာကျွန်တော်ကကျွန်တော်ညီကိုပြောရင်နေရိပ်껙သည့်ခုံလွတ်တစ်ခုမှာဝင်ထိုင်ချလိုက်သည်ကျွန်တော်ညီလည်းဝင်ထိုင်ရင်သူ့ကြောပေါ်အိတ်ထဲမှာဖိုင်တစ်ခုကိုထုတ်ယူကာစပွဲခုံပုလေးပေါ်အတင်တင်ထားလိုက်သည်ဟဲ့ကောင်လေးဘာငေးနေရလဲသွားမိလိုက်အောင်လေဆိုင်ရှင်ဖြစ်ပုံရသည့်အတော်ကြီးကမီးသွေးမီးပိုပေးပိပိပြပြထိုင်နေရက်ကစပွဲတို့လေးကိုလှမ်းအော်သည်ခုနှစ်နှစ်ရှစ်နှစ်အခန့်အရွယ်ကောင်းလေးတယောက်လက်ခနဲပြေးလာပြီးသူ့ခါမှာပတ်ထားသည့်တပတ်ဟောင်းကိုဖြုတ်ကာကျွန်တော်တို့စပွဲကိုဂမူးရှူတို့အတင်းဝင်တုပ်သည်ကြောင်စိန်ပေါင်းပြီးတိုးလေးဤအောက်အနားစာတွေကတွန့်လင်လျက်မနက်စောစောအချိန်ကလေးကလိန်ထဟန်တူသည့်တနခါတွေသည်အလှလိန်ထသည်နှင့်မတူတော့ဘဲသူ့မျက်နာပေါ်ပေးကြံနေသောအစွန်အထင်းများလိုပင်ဖြစ်နေ၏ဘာတော့မလဲအကိုတို့အေးရတယ်လက်ဖက်ရည်ရတယ်ကော်ဖီမေးရတယ်လက်ဖက်တုပ်မြင်းခွာရက်တုပ်ဆေးဘဲဥတုပ်ကောင်းလေးဤရပ်ပါတယောက်လိုပါဇက်မှမော်တာတက်တယ်လို့တရဆက်ရွတ်ပြနေသည့်မီနျူးကိုပြီးဆုံးအောင်ကျွန်တော်မဆောင်နိုင်တော့လက်ဖက်ရည်ပုံမှန်နှစ်ခွက်စပွဲထိုးလေးကပုံမှန်ရှယ်တူးဟူအော်ဟေရင်မြင်းပေါက်စာလေးတစ်ကောင်လိုပြေးထွက်သွားသည်လက်ဖက်ရည်ဆိုင်လေးကခက်ချောက်ချောက်မြတာအစိုးရပိုင်းပလက်ဖောင်းကိုအခင်းလုပ်၍အဆအအုံကြီးတစ်ခုဤပေါ်တီကိုကိုအမိုးလုပ်ကာပလတ်စတစ်ခုံပူလေးတွေလေးလုံးစီရင်ထား၍ပလတ်စတစ်ခုံစပွဲလေးငါးဝိုင်းချထားသောလက်ဖက်ရည်ဆိုင်လေးသည်တစ်ချိန်ကတော့စီကားခဲ့ဘူးမှသိကြသည်တင်မော်တာပွဲစားတွေတင်မော်ကုမ္ပဏီမန်နေဂျာတွေဒေါ်လာရောင်းဝယ်သူတွေနှင့်မျော်လင့်ချက်တွေကိုအိတ်ထဲအပြည့်ထည့်လာကြသောတင်မော်သားတွေဤချင်းဆိုလေးရှိသောစုံရက်တွေထဲမှာတစ်ခုဖြစ်ခဲ့ဘူးလေမီအခုတော့ကုံတယ်လန်းတောင်းက SECD ဟုခေါ်ကြသည့်တင်မော်သားအလုတ်အကင်ရှောက်ဖွေရေးယုံလေဒေါ်ပုံမြို့နယ်ထဲပြောင်းသွားခဲ့သည်မှကြာပြီတရဝင်းငွေလဲဆိုင်တွေအရှုအရှုပေါ်လာသည်နှင့်အမျှဒေါ်လာမှောက်ကိုဈေးကွက်လဲပျောက်ကွယ်သွားသလောက်ဖြစ်နေပြီရှင်းရှင်းပြောရလျင်ဒီလန်းဒီပလက်ဖောင်းနှင့်ဒီဆိုင်လေးတွေမှာဇက်ပွဲပြန်သွားပြီတော့လေမသိသိရသေးသည့်ပွဲစီခင်တစ်ခုနှင့်သာပို့တူနေသည်သို့သောအချို့ပွဲစားတွေကမူသူတို့ဆယ်စုနှစ်ချီ၍ခြေကုပ်ယူထားခဲ့ကြသောတန်ရောစင်မပြတ်နိုင်ရည်လားလူသူရှုပ်ထွေးခြင်းမှရှောင်တိန်လို့ရည်လားတစ်ခုခုကြောင့်တော့ဖြစ်နိုင်ပါသည်အခုလေကြီးဆိုင်နေလူကခက်ပါပါမြတာဆိုင်အတွင်းဘက်ထောင့်တင်နေရမှစပွဲမှာဖုံးပွနေသောလူတယောက်တောက်လက်စာလက်ဖက်ရည်ခွက်ကစပွဲပေါ်မှာပြောင်းလဲနေသောတည်ရပတ်စံအရှိခတ်ထူထူတလုံးကိုလက်ကင်ကွင်းမှကင်ထားသည်အနက်ရောင်ပေးလွဲဧကစပွဲပေါ်မှာအသားဖြူဖြူမျက်နာကြည်ကြည်နှင့်လူချင်းမသိတော့လဲဒေါ်လာမှန်ခိုမန်းကျွန်တော်သိနေသည်မမှန်ကန်ကန်အလုံးလုံးသည်ဟုမိတ်ဆွေတယောက်ကညွှန်၍ကျွန်တော်သူ့ထံမှဒေါ်လာအနှင်းငယ်လာရောင်းပူသေးသည်အခြားစပွဲမှာတော့ဗန်လုံးဂျုံရေးယူနီဖောင်းဝယ်လူနှစ်ယောက်ကျွန်တော်တို့နှင့်ကက်ရက်စပွဲမှာထိုင်နေသည်ကကျွန်တော်တို့အရင်ရောက်နေနေပုံရသည့်လူတယောက်သူ့ဘေးကခွေးချေခုံပူလေးပေါ်မှာတင်ထားသည့်ဘေးလွယ်အိတ်အနက်ရောင်သည်တောက်ပြောင်တည်လွင်သောအနက်ရောင်မဟုတ်တော့
ပေးနှခန့်အနားထောင်တွေကပေါက်ပြဲနေပြီ။ဆေးရတော့ဟန်မတူတော့စစ်ကပွင့်လျက်တာ။ပွင့်ဟာနေတော့စစ်နှခန့်သားနှစ်ခုချာမှပလတ်စတစ်ဖိုင်ဤတစုံတစားကိုလှမ်းမြင်နေရသည်။သူဝစ်စားထားပုံကလည်းသူ့လွယ်အေးအတိုင်း။သူမျက်နာကပလက်ဖောင်းတစ်ဖက်ချမ်းမှပလီပက်လှမ်းငီးနေသည်။သူလည်းကျွန်တော်တို့ကဲ့သို့တယောက်ယောက်နဲ့ချင်းဆူထားသည့်တင်မောသားတယောက်ဖြစ်လိမ့်မည်။သို့တော့ဒီလူမျက်လုံးတွေက ချရာနှစ်ဖက်မမရက်တီနိုင်သည့်ကုံမီကိုတော့တွေ့ရသည်ဟန်မတူ။စပွဲတို့လေးကလက်ဖက်ရည်ခွက်လာချပြီးရင်ကျွန်တော်ကြည့်မိနေသောတစ်ဖက်စပွဲကလူကိုသူ့ပါလှမ်းဆွေကြည့်သည်။ပြီးတော့သူ့ခါကိုပိုကိုင်းညွတ်လိုက်ပြီးလေးတန်းကိုအနည်းငယ်နှိပ်၍ကျွန်တော်မမေးရသေးတော့မိကုံးဤအဖြစ်ကိုပေးလေသည်။အဲ့လူကတင်းမော့တာအယူလေနေတိုင်းလာနေကြ။ဟင်အဘကိုလာဆောင်နေတာတဲ့ နေတိုင်းလာတာတနှစ်လောက်ရှိပြီ။ကျွန်တော်အံ့ဩစွာမောကြည့်လိုက်တော့စပွဲတို့လေးကပြေးထွက်သွားနေပြီ။ကျွန်တော်အညီကပြုံးလိုက်ပြီးခေါင်းရမ်းသည်။ဘာကိုပြုံး၍ဘာကိုခေါင်းရမ်းသည်မသိ။ထိုလူကတော့ကျွန်တော်သူ့ကိုကြည့်နေမိတာကိုလည်းသိပုံမပေါ်။ကောင်းလေးသူ့အကြောင်းအထုပ်ပတိခင်းကျင်းသွားသည်ကိုလည်းကြားလိုက်ပုံမရ။ကားရီပါကင်ထိုးရထားသည်ကြားမှတစ်ဖက်ပလက်ဖောင်းစီငေးနေစေ။ ပွာရောင်းရောင်းစပင်တွေကမွေးချောက်ချောက်အဖြူရောင်ကော်လာကတုံးရှက်အင်းကြီးပေါ်မှာဖားဥအကွက်တွေကထင်းနေသည်။အကိုကြီးလူကမလာသေးဘူးလား။လာမှာပါကွာမပူပါနဲ့။သူတို့ပတ်စံရမယ်ကိစ္စပဲဟာ။ကျွန်တော်ကဖုန်းဆက်မီပြင်ပြီးမှမဆက်ဘဲနေလိုက်သည်။ကိုဘက်ကအလျင်လိုနေသည်ဟုထင်သွားလျင်တစ်ဖက်ကဈေးကင်မီကိုစိုးရိမ်တော့ကြောင့်ဖြစ်သည်။ကျွန်တော်စိုက်အတွင်းဘက်ဝေးကြည့်မိပြန်သည်။ တန်ပါကြတကားကြီးနှစ်ပေါက်တော့ခက်ထားခြင်းသည်ဒီဆိုင်လေးအတွက်အခွင့်အရေးတစ်ခုလိုပင်ဖြစ်နေသည်မဟုတ်လား။ဆိုင်ရှင်အတော်ကြီးကမီးသွေးမီးပိုပေါ်ကကြက်ဥကြော်ကိုချွေးတလုံးလုံးနဲ့ဆဲယူရန်ကြိုးစားနေ၏။အတော်ကြီး၏ရင်ဘက်လွင်ပြင်မှာချွေးမိတ်ဖူလေးတွေရဲပန်းအောင်ခက်လျက်စပွဲတို့ကောင်လေးကကော်ဖီမစ်ထုပ်တွေတန်းစီချိတ်ထားသည့်စပွဲပေးမှထိုင်နေရင်းဆိုင်ထဲမှလူတွေဖြတ်တန်းသွားတိ
ဆိုင်တဲကြည်ရင်ဒေါ်လာသမားနှင့်မျက်လုံးချင်းသွားဆုံသည်တကယ်တော့တမင်ဆုံသွားအောင်သူ့ဘက်ကအားထုတ်နေခဲ့ကြောင်းကျွန်တော်ယုံမိပါသည်မျက်လုံးချင်းဆုံသည်နှင့်ထိုသူကအချို့သားဆုံးလှမ်းပြုံပြ၏အစိမ့်လာညီလေးဝဲမာလာရောင်းမာလာကျွန်တော်လည်းခက်ပြုံပြုံနှင့်ပဲခေါင်းယံပြလိုက်သည်ချိန်ထလို့ဩဒေါ်လာသမားကဩဟုတန်ရှည်ဆွဲပြီးမှတ်ထားသောခါကိုပြန်ညွှန်ချလိုက်သည်ပြီးတော့မိကွန်းတစ်ခုလှမ်းမိပြန်သည်ဘသူနဲ့လဲဥကံဝင်လာတော့မှာပါဟုပြောရင်သူ့အတွက်မျှော်လင့်ချက်မရှိတော့သောကျွန်တော်ကိုစကားဆက်ပြောရင်အာမထုတ်တော့ပဲစောစောကအတိုင်းဖုန်းမျက်နှာပြင်ကိုတို့ထိပွတ်နေလေသည်ကားတွေဖြတ်မောင်းသွားကြသည်လူတွေဖြတ်လျှောက်သွားကြသည်ကျွန်တော်ကကျွန်တော်တို့ဘေးစပွဲမှာလူလိုပင်တဖက်ပလက်ဖောင်းစီငေးနေမိသည်ဘလီဤအရှိအလဲပိုင်းဟန်အနုလက်ရာတွေကစိတ်ဝင်စားပွဲကောင်းသည်ကုံတယ်လန်းထောင်မှာတော့လက်ဝက်ကတိုင်းတစွန်းတစကုံတယ်လန်းဘက်ကခိုးအုပ်ဝေါကနေထပြန်သွားပြီးထိုနေရာကိုပင်ပြန်ဆင်းသွားကြပြန်၏ဖျားကြောင်ရှိကတစ်ပင်ပေါစာချီရင်မှာခိုးစာရောင်းသူတယောက်ရှိနေတဲ့ဒီကိုတတိယလိုက်သည်အကြည့်ကိုဆိုင်လေးထဲပြန်သွင်းယူရင်ဖုန်းကနာယီကိုဖွင့်ကြည့်လိုက်သည်ဒီလူတွေလာတဲ့ပြီချိန်ထားတဲ့အချိန်အတိုင်းအတိအကျရောက်မလာပဲအနှဲငယ်နောက်ကျပြလိုက်ခြင်းကြောင့်သူနှင့်အလုလုသူတွေများစွာရှိနေကြောင်းကစားကွက်ခင်းပြနေခြင်းလေလားဆိုင်လေးရှိရာပေါ်တီကိုအောက်မှနေ၍အပေါ်ဘက်တစ်လျှောက်စူးဆိုင်မျောနေလိုက်သည်အကိုကြီးလူကဟုတ်ရဲ့လားဗျာအခု71ခွဲတော့မယ်ကျွန်တော်ညီကစိတ်မရှိခြင်းတော့တင်မော်သားလက်မှတ်အစုံအလင်ရရှိပြီးသည့်တိုင်တနှစ်နီးပါးစောင့်ဆိုင်းနေရခြင်းကိုအလုံးလက်မဲ့လို့ဖြစ်နေကြောင်းသူပြောခဲ့ဘူးသည်တင်မော်ကုမ္ပဏီတကာလှည့်လည်၍အလုပ်လိုက်လျှောက်သည်သို့သောလူသစ်ဖြစ်နေခြင်းအတွေ့အကြုံမရှိခြင်းလိုင်းကြီးအစမတန်များခြင်းတို့ကြောင့်ကြံ့ကြာနေခဲ့သည်နောက်တော့တငယ်ချင်းတယောက်ကလူတယောက်၏အမည်နှင့်ဖုန်းနံပါတ်တစ်ခုပေးသည်ဒီလိုနှင့်ဒီနေရာကိုကျွန်တော်တို့ရောက်လာခဲ့ခြင်းပင်ကုံတယ်လမ်းဘက်မှချိုးဝင်လာသောလူတွေတဲ့ဥကောင်တလုံးကိုကျွန်တော်တတိထားမိလိုက်သည်
တခြားသူတွေထက်ပိုမြင့်နေသောဥကောင်တစ်လုံးကော်လီလုံးကြီးတွေထဲ့မြုပ်ထားသည့်အလားမူဖောင်းနေသည့်မျက်လုံးကြီးတွေကိုပင်လှမ်းမြင်နေရသည်တိချာကြည့်သောအခါသူတယောက်ထဲမဟုတ်လူငယ်တယောက်နှင့်စကားပြောရင်းလာခြင်းဖြစ်သည်ဟိုမှာလာပါပြီကွာကျွန်တော်ညီကလည်းလှမ်းကြည့်သည်ဟိုလူကောင်ထွထွားနဲ့ဘဲကြီးလားအေးမကြမီပေါ်တီကိုအမိုးအားဝင်လာပြီးကျွန်တော်တို့စပွဲစီလာထိုင်သည်နှခုံထက်လိုက်ရသောပလတ်စတစ်ခုံပုကလေးဖြစ်ဖြစ်မြည်သွားသလိုသူ့ထံကလည်းအီအီအေးအေးမြည်တံတွေထွက်လာသည်သူ့လက်ထဲကကိုရီးယားသရုပ်ဆောင်ပုံတွေရိုက်နှိပ်ထားသည့်အဝါရောင်ပလတ်စတစ်လက်ဆွဲအေးကိုစပွဲပေါ်တင်သည်ကောင်းလေးရေတစ်ခွက်အရင်ပေးစမ်းကွာဥကံဝင်းကသူ့အိမ်ပြန်ရောက်၍အိမ်သားတယောက်ယောက်ကိုခိုင်းလိုက်သည့်အလားအတန်အော်အော်ကြီးနှင့်လှန့်အော်လိုက်သည်ပြီးတော့မြည်သည့်အတွက်ဟုကျွန်တော်မသိနိုင်သောစာရွက်စာရင်တချို့ကိုအိတ်ထဲကထုတ်ပြီးဖြန့်ကြည့်သည်ပြီးတော့ပြန်စီပြီးပြန်ထည့်သည်သူ့လက်ချောင်းတုတ်တုတ်ကြီးပေါ်ကဓာတ်လုံးလက်စွပ်ကြီးမှာသူ့လက်လှုပ်ရှားလိုက်တိုင်းတလက်လက်သူ့ဘေးမှာဝင်ထိုင်လိုက်သည့်လူငယ်ဤမျက်လုံးတွေကကြီးကန်းတကောင်လိုလှုပ်ရှားနေကြသည် Sorry ငါညီယာရောက်နေတာကြာပြီလားဟိုမှာကွာနက်ပြန်ထွက်မဲ့ကောင်းလေးတွေကိစ္စအပြီးတက်ပြီးနေလို့ဥကံဝင်းအတန်ကခက်အော်အော်ဟုတ်တယ်ဗျာမနက်ခရဲကဟိုပြေးတီပြေးနဲ့ကိစ္စတွေကမပြတ်ဘူးတကယ့်အာယုံပဲသူတပည့်ကအတန်ပြပြနှင့်ခက်မြန်မြန်ဝင်ပြောသည်ဥကံဝင်းသည်ပွဲစားတယောက်နှင့်မတူပဲအနားယူထားသည့်လက်ဝတ်သမားဟောင်းကြီးနှင့်သာပို့တူနေသည်ကဲညီလေးတို့ကိစ္စပြောပါဦးအခုလိုက်မှာကသူပါကျွန်တော်ညီလေးဘနဲ့တုံးရှိပြီလေပြပါအောင် CTC လူသစ်လေးအကိုကြီးကျွန်တော်တငယ်ချင်းကတော့အကိုကြီးစီဖုန်းကြူဆက်ထားပေးမယ်ပြောတယ်ဆက်ပြီးပြီလားဥကံဝင်းကကျွန်တော်ညီထုတ်ပေးတော့ CTC ကိုယူကြည့်သည်ဆက်တယ်ဆက်တယ်ဒီကောင်လုံးကလည်းငါပဲလုပ်ပေးလိုက်တာโอเคပါပြဿနာသိမ့်မရှိပါဘူးငါညီ CTC passport လက်မှတ်ပါညာပေါ့ကွာအဲ့ဒါတွေမိထုတစုံပေးထားပြီးတော့ဖုန်းနံပါတ်ဥကံဝင်းသည်ပလတ်စတစ်လက်ဆွဲအိတ်ထဲမှအမှတ်စုစာအုပ်လေးကိုထုတ်၍ကျညော့ညီပေးလိုက်သောမိထုတွေကိုကြည့်က CDC နံပါတ် passport နံပါတ်နှင့်ဖုန်းနံပါတ်ကိုရေးမှတ်လိုက်သည်အလုပ်လက်ခံကြောင်းတရားဝင်မှတ်ပုံတင်လိုက်သည့်သဘောရေးမှတ်နေရင်တစုံတစ်ခုကိုတတိယဟန်ဖြင့်ဥကံဝင်းခေါင်းဆက်ကနေမော့လာသည်ကဲငါမိနေတာ fishing boat တစီရှိတယ်စိတ်ဝင်စားလားကျွန်တော်တွေ့ဝေသွားသည်ငါဖန်တင်မော်တာဘဝကပုံမူကျန်းနေသည်ကျွန်တော်ညီမျက်နှာကိုကြည့်လိုက်တော့သူ့မျက်လုံးတွေကအယောင်တစ်ဖြက်ဖြက်တောက်ပါနေကြပြီဆောင်းဆိုင်ချင်းမှာသူစိတ်မရှိနိုင်တော့သည်ကိုကျွန်တော်သိထားပြီဖြစ်၏ဒီအခြေအနေကိုကျွန်တော်မြင်သည့်ထက်ဥကံဝင်းကပုံမြင်နိုင်ပုံရသည်တချို့ကငါဖန်တင်မော်ဆိုရင်နည်းနည်းယွင်ကျင်ကြတယ်အထင်မသေးနဲ့ဗျတချို့ဆိုငါဖန်တင်မော်ပဲဆွဲလိုက်နေတဲ့ဘဲတွေတောင်ရှိတယ်လာစာတမျိုးတည်းမဟုတ်ဘူးလေငါပြစ်ကြီးကတလားတလားတပိတ်ဝင်အိတ်ဝင်ဟဝန်းကောင်းတဲ့ကထွက်လာတော့ဥကံဝင်းအတန်အော်အော်ကြီးကကျွန်တော်တို့ကိုဖန်ဆာထားလေပြီညီဖြစ်သူကသွားအနေငယ်စီလျက်ကျွန်တော်ကိုခတ်တိုးတိုးပြောသည်ဇော်လင်းဦးတို့လည်းငါဖန်တင်မော်ပဲလေဒီအခင်အကျင်းအရာသူနိုင်တော့မည်ဖြစ်ကြောင်းကြိုတင်တွက်ဆမိပုံရသည့်ဥကံဝင်းသည်လေတံကိုအနေငယ်လျှော့၍ကျွန်တော်တို့ဘက်စီခေါင်းကိုနှိမ်ကားနောက်တစ်ဆင့်ကိုထက်တက်လိုက်ပြန်၏ငါညီတို့စိတ်ဝင်စားရင်အရွက်20နဲ့ပြက်အောင်လုပ်ပေးမယ်လုပ်မယ်ဗျာဒီတခါတော့ကျွန်တော်ညီသည်ကျွန်တော်သဘောထားကိုပင်မတောင်းခံတော့ဘဲဥကံဝင်းခင်းကျင်းထားသည့်ခွင်တစ်ခုတည်းခုံဝင်သွားတော့သည်ဥကံဝင်းကဘာမှမထူးခြားသလိုမျိုးဟန်ဆောင်လိုက်တော့လဲသူ့ဖန်ကော်လီမျက်လုံးကြီးတွေလက်ခနဲဖြစ်သွားသည်ကိုတော့မဖုံးကွယ်နိုင်ဒီအချိန်မှပင်ကျွန်တော်တို့နောက်ဖက်မှအတန်တန်ထွက်ပေါ်လာလေသည်မလိုက်နဲ့ဟင်ကျွန်တော်တို့အလုံးအတန်လာရစီပြိုင်တူကြည့်မိလိုက်ကြသည်သူစောစောကစပွဲထိုးလေးပြောသွားသည်တစုံတယောက်ကိုနေတိုင်းလာဆောင်နေသည်ဆိုတော်သူတင်မောသာအယူဟုဆွဆွဲခံရတော်သူသူ့မျက်လုံးတွေကတည်ငြိမ်နေသည်ထက်တေကြဆွဲမြဲစွာစိုက်ကြည့်နေပုံမျိုးဥကံဝင်မျက်နာပေါ်ကအဖုဖုအထစ်ထစ်ဖြစ်အောင်အစ်ထွက်နေသည်အစီအသားခဲတွေကတင်းမာပြောင်ရှင်းလာသည်ကိုကျွန်တော်သတိထားမိသည်ဖစ်ရှင်ဘုတ်ဆိုမလိုက်ပါနဲ့သူ့အတန်ကထက်ထွက်လာပြန်သည်
都表来的个，俺那一面没洗到，看多多脸蛋皮多嘞。我敢问个，你看看毛球皮蛋咋来压的路中个呢？亏钱恐怖了吧？他爷爷就咋来的？比如变差的，都拿来这边个，偏个呢？他爷来的个，来这边个冷水来的伊。真老肉面拿瑞西，没地没打位置。嘿呀，少有多多，明年明变态呢？吴干文啊，多大个一阵那种碰怪病，天秋太阳多一阵片，度过烂表弟。到了马库西亚呢，三线一着急一把问，本老中医问他有哪方面干吧，来一个看你咋的。多多都讲木兰尼亚马下面热烈，木兰面的他呢？比如一边我来没洗到李丹片，我怕戴帽子没来吧呢？哈，地少有，看那过几年没来拍啊？偏个呢，吴干文他也来的呢。吴干文来的个，都免拿包哭个呢。都拿过钱多呗，来来一套 ，blessed 是不包汤米的，是不个上多个，是女的不个，王个呢奥表家多的。真的在问了的呢，吴干文是个毕业他来的路，到了的妈嘞，吴干文那毕业了的。不干不干，他来吧呀，都一张看伢来的单呢。第六只老奶奶来打过，挂的个多，没我的那么他们面前么多啊苦多。到了的妈个慢慢变一样，就让你到度过多天别来的，小人生可撇生。恐怖妈表姐你到都来一个变高背你的，都讲这皮皮玩拉呀嘛，俺牛排表拉你到，都白白面孔这外国冷脸都讲都讲体验，来陪伊在俺他的，比如公台两百四这月月出大的，出大人真老如谁讲一片，真老如你一个个俺你个细细记的，比如俺判的毛么来呢？地少有地真路。吴干文啊，脑袋盘往个那边用出的，正好吴干文是个毕业毕来的。阿哥子，谁听妈呀？都阿苦路问表用呢，不要么别把握好啦。阿哥子别个阿先别别输赢的，放下来好比啦。都给我查来吧呀。不按照两码出款来比的待，稍稍个撇撇大拇哥正好么没？第六有你的啦，第四岁这个阿弟表扬老弟，阿七一年来去哪里？都妈明明是啥么对呀？多多人生眼里一看，比如我判定某人度假嘛，不如实实木瑞是你的嘞。我敢问多伊一票木瑞个变得这样真嘛咯？奥格里森拉米的，今朝如你一个那样，东山是人家水马他们啥比？不然几百出来给咋的？没有被其他人们那上位比，先将我个先拿给咋伊？多讲个里边穿棉衣，他个深入他那里边，一他对面阿楼，比亚叫伢伢呢，深深熟练。女女跟得可以，没有被一他的子弟，俺奶奶超跟你的户表亚里面。一他对比你人对一代，一些来等他到太公对嘛，过了对面轮拉的。一他对一来嘛差他的，不帮三天之内去给肉的，得地得如意，谁偶像等对他们训练。真老如太尼多对的，不母超格大比米。是他对个不让爱色轮拉的，女尼养个不听帮妈的心，对的温养你的。是他对面的直播的心，他的半个面个来对送你。没嫁给妈边，是他杀出来比。阿哥子，真老你个哪个比可的？罢了，好嘛，真老如没水一滴色色子。真老你牛逼呀！都进来多一卡，是他对的拍腿，路先生你呀嘛，太你多路的呀。俺姐一票羊包个，怕乌龟追过，阿威家边难免你呀的。别来爱那样乱乱的，是表下脸。面孔的拍嘛，阿奶奶牛脸木你的个，面拿的钱阿你一他妈边追你呀伊。没的嘛你哦，真老你个来表演，真老都是小大的。都安娜真诺没得一年米的债，都得对没他米的。过龙的墙上安内他呢，是他不定一边个恶劣的，是他对个真年年老远月下。阿哥，看那台面咯，真诺一旦被来的，都没家。
จโนตูเบกาเข้ามาเป็นเวนไทชาลาอีตีอคามาตูเบกูเลจีดีโยเมลานีโตตูเมียคงตะพักกาเมียนแต่ตวาดีจโนฮักคะเนเปลี่ยนเปียงปลายไลดีขมยานีโกงาพันเตมอมไลซีเนจโนโกเปลี่ยนตุ่ยตุ่ยจินตูดีสกาโกเป็นทับเปียวเปลี่ยนอีအခုမှဘာအတွေ့အကြုံတွေရှိခဲ့လဲတော့ကျွန်တော်မသိဘူးပေါ့ဗျာ။ဒါပေမဲ့ကို့အတွေ့အကြုံပေါ်မူတည်ထားတဲ့တချို့အယူအဆတွေကအမြဲတမ်းမှန်နေတာမှမဟုတ်တာ။တချို့လူတွေအတွက်အဆင်မပြေပေမဲ့တချို့လူတွေအတွက်အဆင်ပြေနေတာမျိုးလည်းရှိနေကြတာပဲလေ။သူကျွန်တော်ကိုဘာမှထပ်မပြောတော့ပဲပြန်ကြည့်နေသည်။သူ့မျက်လုံးတွေကတကယ်အသေးလို။သူ့စီကအနက်အသက်တစ်ခုခုထွက်လာနေတယ်လို့လို။ရထားတန်လန်းပြီးအမိုက်ပုံတွေစီမှလွင့်တက်လာသောအနံ့တွေလည်းဖြစ်နိုင်သည်ညိုမဲနေသောမျက်ကွင်းမို့မို့ကြီးနှင့်အနီးကပ်စိုက်ကြည့်ခံနေရသောအခြေအနေကတော့နည်းနည်းခြောက်ခြားစရာကောင်းသည်အကိုကငါးဖန်းတင်မော်လိုက်ဖူးလို့လားဒီတကြိမ်ဟက်ခနဲရီလိုက်သူကသူပြီးတော့သူ့ညာဘက်လက်ကို90ဒီဂရီခန့်ကွေ၍ကျွန်တော်မျက်လုံးတွေနှင့်နီးကပ်အောင်ပင့်မြောက်လိုက်သည်တထောင်စစ်နားမှာအဖြူရောင်အမာရွတ်တစ်ခုဖွေးကနေပေါ်လာ၏အမာရွတ်တစ်ခုဟာဆိုတော့လေတကယ်တော့တစ်ဆက်တည်းမဟုတ်အမာရွတ်တစ်ခုနဲ့တစ်ခုကြားမှာလက်မဝက်ခံကွာလျက်သို့တော့ကြည်ယုံဖြင့်တစ်ချိန်တည်းတစ်ပြိုင်တည်းမှာရသည့်အမာရွတ်မှန်တည်တာနေသည်ဒါငမားကြိတ်ထိထားတာပဲတနည်းအားဖြင့်ကျွန်တော်အတွေ့အကြုံနဲ့ပတ်သက်တဲ့သက်တည်တစ်ခုပေါ့ဗျာယထာခုတ်တန်ကြားမှာသူ့အတန်သည်ကျွန်တော်ကိုမျက်လုံးပြူသွားစေ၏ကျွန်တော်မတိမတာပြုံးမိသွားသည်တန်တရာဖြစ်ပွဲသူ့စိတ်အထာအတူကိုလည်းတတိယလိုက်မိခြင်းဒီလောက်ကြီးတဲ့ငမားကြီးရှိလို့လားဗျသူကကျွန်တော်ကိုတနာစရာတတဝါတကောင်လိုအပေါ်စီးမှလောင်ကြည့်ကြည့်သည်ပြီးမှပိုင်နိုင်သေးသောလေယူလေသိန်းဖြင့်ဖြည်းဖြည်းချင်းဆက်ပြောသည်လူတရက်လောက်ရှိတဲ့တူနာငါးတွေကိုဖမ်းမယ်ဆိုရင်တော့ဒီလောက်ကြီးတဲ့ငမားကြီးမျိုးနဲ့မှရမှာပဲလေကျွန်တော်ပါဇက်အဟောင်းသားနှင့်ငေးမိသွားကြောင်းဝန်ခံရပေမည်ကျွန်တော်ကိုကြည့်၍သူတစ်ချက်ပြုံးပြသည်သူ့အပြုံးထဲမှာစကလုံးတွေပါဝင်နေသည်ကိုကျွန်တော်မျက်လုံးများကလည်းကြားလိုက်ရသည်ခမားစိတ်ထဲဘာဖြစ်သွားလဲဆိုတာကျွန်တော်သိပါတယ်ခမားကျွန်တော်ဘာဖြစ်ခဲ့တယ်ဆိုတာသိကျင်နေတယ်မဟုတ်လားပြီးတော့ကျွန်တော်ဘာဖြစ်ခဲ့တယ်ဆိုတာကိုပြောပြလိုက်ရင်လေမယုံကြည်မိဖို့ကြိုတွေးထားတယ်မဟုတ်လားအခုကျွန်တော်ခန့်မှန်းတာတွေမှန်ခဲ့မယ်ဆိုရင်တော့အဲ့ဒါခမားအပြစ်လည်းမဟုတ်ပါဘူးကျွန်တော်ပြောပြတာကိုမယုံကြည်ခြင်းဘူးဆိုရင်လေခမားကပထမဆုံးမဟုတ်ဘူးကျွန်တော်ကသူ့ကိုခက်ပြုံပြုံကြည့်လိုက်သည်ဒီအချိန်မှာကျွန်တော်လုံနိုင်သည်ကလေဒီမျှတာဖြစ်သည်လေသူကသူ့ဒိုင်ယာရီထဲကစာရွက်ဟောင်းတစ်ရွက်ကိုဖြတ်ခနဲဖွင့်လှန်လိုက်သလိုစကားတစ်ခွန်းကိုစပြောသည်လေတန်ကခက်အက်အက်နှင့်ခြောက်ခြောက်တွေ့တွေ့2005မှာကျွန်တော်ဖွဲ့ရခဲ့တယ်အပိုင်းတက်ပင်လေတို့သွားရလန်း2005ခုနှစ်မှာကျွန်တော်ဝေးရတယ်အဝေးတင်တက်ပြီးရခဲ့တဲ့ရွရွဝိဇ္ဇာဘွဲလေးပါဆိုလိုတာကကျွန်တော်တို့အိမ်နေရမှာဘွဲတက်ပုံတစ်ခုတိုးလာတယ်ဒီလောက်ပါပဲဒီထက်မပိုပါဘူးတခုတော့ရှိတာပေါ့အဖေဖွင့်ထားတဲ့အိမ်ကဆိုင်လေးမှာစပွဲတို့တယောက်တိုးလာတယ်လို့တော့ပြောလို့ရပါတယ်ကျွန်တော်တို့နေတာကတော့သင်္ကန်းကျွန်းထဲမှာမြေညီတဲ့တိုက်ကန်းကျင်ကျင်လေးမိုးရွာပြီဆိုရေမြောင်းတဲ့ကရေတွေကအိမ်ထဲဝင်လာနေကြပဲအဲ့ဒီအချိန်ဆိုရင်တော့ဆိုင်ကိုလာတဲ့ဖောက်တွေတွေလဲခြေထောက်တွေခုံပေါ်တင်ထားကြရတာ2006ခုနှစ်မှာတင်းမော့ကပြန်ဆင်းလာတဲ့တငယ်ချင်းတယောက်အိမ်ရောက်လာတယ်ဒီကောင်စပင်တွေဟာရှည်လျားလို့ဒီကောင်အစ်ကတ်ဟာဖောင်းလို့ဒီကောင်ဟာကိုလံဘတ်လို့အမေရိကတိုက်ကိုရှာမတွေ့ခဲ့ပေမဲ့သူ့ခြေတစုံစာမမက်ရက်တီးဖို့ကုန်းမြေတစ်ခုကိုတော့ရှာတွေ့ခဲ့တယ်ဆိုတာသိကြပါဗျ။ဒီကောင်ကကျွန်တော်တို့တငယ်ချင်းတွေအကုန်ခေါ်ပြီး KTV လိုက်ပို့တယ်။ပျော်ရွှင်မှုတွေအလုံးအတွက်သူပဲတကားခံတယ်။တခြားကောင်တွေတော့မသိဘူး။ကျွန်တော်မှာတော့သူကြွေးမွေးပြူစုတာကိုလည်းခံစား၊တာယာနေတာကတစ်ဖက်။သူ့ကိုမနာလိုစိတ်ဝင်နေတာကတစ်ဖက်ဖြစ်နေတယ်။ဒီကောင်အရင်နဲ့မတူပဲစောင့်ကြွားကြွားဖြစ်နေတယ်လို့လည်းမြင်နေတယ်။ဒီကောင်ရီမောလိုက်ရင်တော့နားတဲ့အတောင့်လိုက်ကက်လန်ကြီးဝင်လာတာတကယ်တော့ကျွန်တော်ကကိုကိုကိုတိမ်ငယ်စိတ်ဝင်နေတာ
จนออกมาก็ตู้ลูวิ่งวิ่งเข้าในอารมณ์ไม่ใช่เดียวตั้งแต่จนหนีเปลี่ยนเสื้อผ้าสบีคู่ลูเล่าไปไหนมูนี่นี่ตาตาคู่ไรน้องไม่เปลี่ยนเสื้อไหนเนี่ยเกาหลีทาร์เบ้แม่ดีเอชีนี่กูกูบาดาวเวมขันเจมูดีรอดีกันอ่ะบอกมันน่ารู้ใจเวลาอยากรับไปลูกจนออกกูจนออกเปลี่ยนเทมีเลยตู้กูอาจจะมีแต่ลูตู้ลูเลยพิจารณาเลย ที่เขาอ่ะเต็มหัวก็จะเอาหนูเปลี่ยนเปลี่ยนเปลี่ยนหนีรับไปเต็มหัวบอกมาเอาลูกเข้าไปดูนายเงินจ้าได้รีจ้าเร่ตู้เป็นลูกสาวเกล้ารีนายเงินจ้าสิแกมีรีมาแกนเซนบีเล็บไปจ้าเร่ค่ะตู้เป็นลูกส่งเกล้ารีตู้สีท่าเร่พนัดดันบุรีจะโนมาโกไม่อยากอยู่ไหนเนี่ยโกเนี่ยไม่ใช่เนี่ยสับยี่ตีรีกูแล้วมีเนี่ยยาตัวลูกบ้าเว่เช่นเดียมารอจะงวยงวยสวยหลังสาบอยู่เนี่ยบีเอริเชงอาสาบีโกโกโกไม่จ้าขนาดไม่กูหนูเปลี่ยน
ဖြစ်နေပြီလေမင်းပါတွေရယူပြီးပါတွေဆုံရှုံပြီးပြီလေကို့ဘာသာမိကွန်းတွေအထက်ထက်မင်းနေမိပေမဲ့ပြန်မဖြေနိုင်ဘူးပြန်မဖြေနိုင်ဘူးဆိုတာထက်အဖြေမှန်ကိုပြန်မရင်မဆိုင်ရဲတာဆိုရင်ပုံမှန်လိမ့်မယ်တညသာဆိုင်သိမ့်ချိန်ရောက်တော့အဖေကိုစကားစကြည့်တယ်ဘာလို့မှလဲငါတိတလောက်တော့တင်းမော့လိုက်တယ်ဆိုတာအရင်အနှိရှာဖွေတာမျိုးလောက်ပဲစီးပွားရေးအလုပ်တော့မဟုတ်ဘူးငါသာမင်းမှဒီဆိုင်ရှိပြီးနေပြီပဲညတကောင်ဆိုင်တကားပိတ်ရင်အဖေကပြောနေတာပါကျွန်တော်ဆိုင်ထဲကိုဝေးကြည့်မိတယ်တကယ်တော့ဆိုင်စစ်စစ်တော့မဟုတ်ပါဘူးတိုက်ခန်းမြင်ကြီးတက်လေးရဲ့နောက်ပိုင်းဟာကျွန်တော်တို့အိမ်ပေါ့ဆိုင်စပွဲခုံတွေဟာညဆိုကျွန်တော်ကတင်ပေါ့နေရံတွေပေါ်မှာအရက်ပလင်းကြော်ညာနေတဲ့မိန်းမအယုတ်တွေနဲ့ပြည်နေတယ်ဒီမိန်းမတွေဟာအရက်ပလင်းထက်သူတို့ခန္ဓာကိုယ်ရဲ့အဖုအထစ်အနှိမ့်အမြင့်တွေကိုပိုပြီးထင်သာမြင်သာရှိအောင်ကျိုးစားအားထုတ်ထားကြတယ်ဆိုတာသိကြပါတယ်ပြီးတော့ဒစိအရက်ကိုတောက်တုံးလို့ကန်ဆမ်းမဲပောက်ပါတယ်ဆိုပြီးမဲပောက်ထားတဲ့ကားတွေစိုက်ကယ်တွေရွှေတင်းကားပြားတွေနဲ့တွဲပြီးရိုက်ထားတဲ့ဖောတွတ်တွတ်ဓာတ်ပုံတွေဆိုလိုတာကဒီအရက်တွေတောက်ရင်ကန်ကောင်းတယ်ပေါ့ဒီအရက်တွေတောက်ပြီးဖောလျှော့ဖြစ်သွားကြတာကိုတော့ထည့်ပြောမထားပါဘူးသိတယ်ဆိုတာကလည်းကန်ဆမ်းမဲမှာမဟုတ်တာအကုန်လုံးပေါင်မဲတွေကြီးပဲကိုဟေးအောင်မှတ်ထားကွာငါတို့နိုင်ငံမှာရေရောင်းတဲ့အလုပ်ကစီးပွားဖြစ်အများဆုံးလက်ဖက်ရည်ဆိုင်ဖွင့်တာအအေးဆိုင်ဖွင့်တာမျိုးပေါ့အဲ့ဒီထက်ပိုမြန်တာကဟောဒီအရက်ဆိုင်ပဲတောက်လေမူးလေမူးလေစိတ်မထိန်နိုင်တော့လေထက်တောက်လေနောက်ဆုံးလမ်းစရိတ်မကြံတော့တဲ့အထီးပဲဒါရီမင်းလည်းသိနေပြီပဲတကယ်တော့အဖေလည်းမူးနေတာပါပဲအဖေကအရက်လေးတောက်ပြီးသားသမီးကိုဆုံးမစကားပြောရင်ပိုပြီးအဝဆန်းရှင်တတ်တယ်ဆိုတာအတွေ့အကြုံအရကျွန်တော်သိပြီးသားရေရောင်းတဲ့အလုပ်ကိုပြပြီးရေထဲခုန်ချမဲ့အလုပ်လုပ်ဖို့မင်းထက်မပြောနဲ့ကျွန်တော်ဘဝရဲ့ပထမဆုံးအလုပ်လုပ်ဖို့အစီအစဉ်ဟာတညတည်းနဲ့တသက်တကြွန်အပို့ခံလိုက်ရပါတယ်ကျွန်တော်ထပ်မပြောဖြစ်တော့ပါဘူးအိမ်ကဆိုင်လေးမှာပဲအသက်၁၀နှစ်သက်သာစပွဲတို့လေးတယောက်တည်းကိုမန်နေဂျာလုပ်ရင်အတိတ်ပဲရှာမတွေ့တဲ့နေရက်တွေကိုဖျက်ဆီးနေခဲ့ပါတယ်ဒါပေမဲ့ကျွန်တော်ကံကောင်းသွားပါတယ်။လောင်စာစီဈေးနှုန်းမြင့်တက်လာတာတွေနဲ့ပတ်သက်ပြီး2009ခုနှစ်ရဲ့မိုးရေဆက်တွေတဲကိုတန်ငါတော်တွေလမ်းလျှောက်ထွက်ကြတယ်။မကွေးမှာတန်ငါတော်တချို့အကြမ်းဖက်ခံရတဲ့အဖြစ်အပျက်ကဘယ်သတင်းစာဘယ်ရုပ်မြင်သံကြားမှမကြေညာပေမဲ့စစ်ဖက်နဲ့အောက်ကလူလူတွေပြန့်နှံ့စိတ်ဝင်သွားတယ်။တကယ်တော့လောင်စာတွေကရှိနေနှင့်ပြီးသားပါ။မိဘကလေးတစားပဲလူတာလေ။တန်ငါတော်တွေနောက်မှာလူအုပ်ကြီးပါလာတယ်။အဲ့ဒီလူအုပ်ကြီးတွေရက်ွက်ထဲကတငယ်ချင်းတွေပါသားတယ်လို့ကျွန်တော်လဲပါသွားခဲ့တယ်။ညာဦးပိုင်းတွေဆိုလမ်းထိပ်ကစာအုပ်အငှားဆိုင်လေးမှာနေ့လယ်ကစွန့်စားခန်းတွေအကြောင်းအချင်းချင်းပြန်ပြောပြကြတယ်။ရွှေတကုံဖျားမာတို့ကခြေလွတ်လက်လွတ်ထွက်ပြေးခဲ့ကြတာတွေ33နန်းတဲဝင်ပြေးပြီးတိုက်လီကားတွေပေါ်တက်ပြေးကြတော့အင်ရှင်တွေကတကားဖွင့်ဝင်ခိုင်းပြီးဟွက်ပေးထားကြတာတွေတာမွေအထကတင်နာမှာတနက်နဲ့အချိန်ခံထားရပြီးမှပြန်လွတ်လာကြတာတွေမကြပါဘူးအဖေနဲ့အမေအကျိတ်အနေဆွေးနွေးကြတယ်အဖေကအော်တော့အမေကလည်းပြန်အော်တယ်ဒါဆိုသူလှုပ်ချင်တာကိုလည်းမတားနဲ့လေလှုပ်ပါစေပေါ့ဒီဆိုင်ရှိနေလဲသူမှစိတ်မပါရင်အလကားပဲတော်ရေး
Bí rò tí lâu gà gò, xí xí gàu nài mà mà là. Trùi bè trùi chì bà ô. À mì hà, chân nò bò hà tà xì chô bù à xông ạ phía bì lại tè tì hà tù chì bà bè. À phì hà tù tà thao chà tàn chà rè à chì nì mìu, xài yà mè ạ phía nè xì yè. Xì mì yàng mè xì rè xì nè kì xà gà bù gàu nè xù rà, tà bò bào tòa bò nhà bà rè. Tù xông phía thà rè, tù bà tà yì thà rè xì yên chà gù bèm bèm yà rà xù rò, xì mì tà mì tà rò phía nì bò nhà bà rè. Ê bò quá, phào xì yên xì rò mà ngà xì nè bò quá. Tì tà khà, à phì bà xà gà luyện lá rè ạ yàn nè hà, chân nò ạ trò ạ mùi mìa xông mà bè. Ê rì rò ngà tì mò lại mè xù lèn chàng tông nhau xì rè. Ất xì ạ mìa xông ngà xì chàng tà gà tù nè xì chàng gò lì bà. Tù gà xè rè ạng gà rè gà ạ mè nè khò rà. Chân nò rù gà rò xà khàn bài nè lại mè xù, tì mò chèn tà khù khù mà tàu xèn bò. Tì mò chèn bì nhà tì lâu tè yù khai nà. Công bè bài ngà lại mè xù, công mì nì khò xà nè lè yà tà lù. LCD lù khò rè, bì rùn gà yù rèn tì mò lì rì mà lâu tè yù yà rè. Chân nò gà rò LCD mà tà nè lâu tè yù khè rà bà. Tà khè rò tì LCD nì lè hà, tì yà mìa tà mù gù bà lù mà xà phùi tùy xì bù mà phiên nài nè lèn chàng mà bè. Tì tàn gù rè, công tì mò lì rì mà, bì nhà tì lâu tè yù bù, lái jì lè nì áo bì yà tà lù, tì mò bò mà lè bì mìm bà mè lù yà bà rè. Bì rò lá xà gà mìm mà ngùi ngà yà chà tì tì bà. Tà khè hà tà tà khù bà bè. Nà chân xì à hà tà bò. Chân nò lâu tè yù kè rè tì mò gà, tàn chèn khuân nè yà lào xì rè. Tì gà ngà rì bà zon nè tì bì, bìng là tì xì bà gù tòa bò yà rà. Tì mò bò mà chân nò lù bì nhà tì nùi jì sà ngà yà tàu xì rè. Em yè rèn tì mò tà gà khuân nè yà bè. À tà kè bò kùi mì xì bù, à tà kè lì mì xì bù. À tà kè phàu nò xì bà rè. Tàn gì à khuân lì lông gù tùy bì, à bò gà tì tà bìa rì khen thà rè à tà kè phàu bò. Tù xà nà gà tì mò rì xì xì yì wèn dè à khà rì mà xù. Tì mò bà xèn rì gà à tà kè bò kùn rì, à tà kè ên chì rì bù lì tà bè. Xì xì yì gù chò phè bì bì xò yì nò, à rì à tà kè bì xì rì gù bìa tìn tòa rè lì. Tà kè rò à tà kè bì xì rì gà à tà kè bù mò hò bè, tù rù xì bà yì gù kè xè bù phè nì rè. Bà bè phì tà chà tù rì lù bè chà nò chò phè nà ngè bà rè. Tì mò lì bù lè mè dù xò nò, tà ngè jì ngà xì bông tà lè nè gà gò mì nì tù khù gù khò tòa rè. Tài jì gà xì hàm tài jì. Tà chè ngà rò à xè ngà jì gà mè à xà ồ ồn jì bò. À khù rò hàm nè nì rè. Lì gà tì dùi xìn chàn lè nùi hà mà ồn lù. Lì rè mèo xìn chàn lè à xò ngà à khàn tà khàn nè chà nò rù wèn là kè chà rè. Xì yàng xòng gà mà lì nì yà, thà nì rè xà bùi nà lòng gù bìong bìa chò phè bì. Tà tì yà mèo xà bùi xì mà chà nò rù xà lì chà rè. Xì yà, thà chà nò tà ngè chè mà, lè mè dùi yên hàn phè nì bì, lù tì bò. Xì yà à khò khàn bò gù gà, gòm bìu tà rè gàu nì rè gàu gù mò lì dè. Xùi gà mè mè ào gà mè lòng dùi hà, tà gàu lù dù lì nè chì nì rè, mò xù mè lòng dùi ạ tài mè. Chè tì tà lòng hà thà rè lè bè mà, lè tàn lòng lào xì rè xùi xùi chò chì gà, chà nò gù bìu chì nì rè. Chà nò gà bìu bìa lì dè. Ê, thà nhà quá, xà rè lì, mì xà ô bìa bà ô. Chà nò gà phà nè gà CTC xà ô gù gà mèng gà rèn thù bìa lì dè. Tù gà chà nò gù yì ạ chè lè dùi gù. Sa li nga chao lao ne pye zong ao ye tha re, CTC go phim pyan kong pyan ji re. Biro hen ching pye pya ji pat tha re le ne, sa bwe kong go tatao tao khao ni re. Si cha ba, nga kain tha re te mo re imya ji ba, ho la, te mi cha zi ya ba bu. Ho shi ma fang pye toa lai. Sa kalou ne lai ta lo, jesu din sa ka re chan no basa te ka tra cha toa re. Kong mani ka eri lu ji pyo ta lo ba be. Nào tà là ạ truyền chân nò tìm mò tà yà rè. Là xà gà American Dollar lì yà. Tòa yà rà à lòng lì yà. Sà chò, Chief Engineer tà yà. Gòng chò, Chief Officer tà yà nè. Chân nò ạ bà ạ wèn, ì bì nè yà bò. Ả yà xì nè yà gà rò chân nò rù lò gà ạ khò tà chà mạo tùy bà. Tà lào là xà lì nè lè, lèm mè ạ xì kàng thà rè ạ yà xì ạ xì tùy gà. Bà lù mà là mà lòng nà yà bà bù. Tù rù tòng yào gà tì mò tà zì rè ạ tù tù chà bè mè. Chân nò gà rò tì yào thè kwe bì tà chà tì mò gù tòa yà mà bà. Tì tì mò tà yà bù ạ tùa, chân nò lãng chì tò là nà thang bì gè yà rè. Chà nè lù rì lè ạ gòng bì yà rà bà bè. Sà chò nè lạy tè bò gù gà rò khà chàn chà mè.
ตู้ปาบลีกาลีกูทุยังบีไล่จีบีเกล่าปูเรปเซนเน่ลิมยานี่เอาฮันฟงจะลงสีเว็บพิเคราเร่จันโอรุกามาเลเซียกวาลาแลมปูกูเอเชียลายาเร่ปีเย่มีริมยูเลกูปีรุนเลียนทัศีบ่จันโอปัวมาปัตมาซงลียนขี้เซนเล่พิบาร์เร่กวาลาแลมปูเลเซียยักษ์นี่รอยาชิริกาจันโอรุลูเตจุกูมาเร่ กี่เอโก้ยาวเย็นเป็นยังมากะพาลามิมิพามาเปียมาเปียวเน่ปัตมาโรตุรุตรีปีรากุจันโอเต็มหนึ่งมิวบาบุทาเบเมอตุยจงชีบิดาลุเรปีเรจันสุโรอตาเบเนนีลายาเร่กี่เอโก้ตะเกเรนยาวโตเลตุรุจูเปียวทาเรตายเมตุยลายาเรชวีเรตุรุลุตุรุบาดาลาจูนิจาตุเรโยอาจารย์มาชีเบสกาเปียวบุอดีงเวนจูซาจาตุเรโยเชิงนีระ จะนอนสิกาเต็มไข่เมเมอดินโชคดีทายาเร่กูนายเงินเนเนไม่เปลี่ยนป้ามากูนายเงินตาอาจารย์เจนส่งมีเบเมสกับเปลี่ยนมาเปลี่ยวเยร่าฮะเชนอาเซียบาลาสุเรติกาจะโนบุนายบังอโตจ้าอังทุกข์ฮาปีนี่เกบาร์เร่มีรีลีเซกูยาวโตยามูโชนีบีเมสตาฮังสุเรเอเยชิจิติโยจิติยาวลาจูนีเร่จะโนรุกูเป็นเลซารียาเร่ซาตาวสังกูเอเชียนคอตัวเร่ ปีรอเด็กคู่กันจะคุมาอาการงาปีเกปีเสร็จเช้าเลยเทเร่งเก่งงาเสร็จเทปีตัวเร่ถ้าหากจะนอนรู้เรียวสาสาตาวสีเอ๋ปอที่มาเป็นเนี่ยนิยามเลยสุราโรเปียวมตัวบาบูมีรีฮาเด็กเก่งเสกแกมิวรีบาเด็กคู่กันงาเลยเด็กเก่งเด็กคู่กันสิสิรีบาเด็กคู่กันบอกยาวๆเช่นเบ้กงจูกาฮะ จะแก้พาบีจีจ้าหนีอาเบลูปีเปลี่ยนหนึ่งเนจีมาเช็ดชาปีไล่ดาวกูจ้าไล่ยาเร่จะแก้รอกูนิยามเนียดคู่กูที่รู้สกลงดีกาอาชีอันนี้เนจ้าเอาจะไม่ลงหนีเร่ลูจะนอแค่สามีเร่จะนอรู้เด็กคู่กันเอากูจีไล่ยังเป็นเล่ฟังบ่ปอปอเดินเดินลู่ลงจ้าหนีเร่เอาเพื่อจะเพื่อสิเร่จะนอรู้กูมีนอตุรุเล่จีจีเน่ตุรุกเวทานากามินิสกัดดุย เอาไปงานรอกงลงลู่ลู่อดูดูบ้าเวอตาเปียวเอ็นจีเร่พยายามที่เงี้ยจารีเทวทัตโลเอกาบีแค่อีอีนุนิจาระทาวิเมตุโรจิยาระจะมีเวลูจะนอเทเน่จะคู่กูทูจานีตโลเวตุโรตินิยามาป้าจ้าวลาสุเวนีเรสุรากุเลจะนอเส้นสามยาบุฮะจอร์กิรุเวจะนอปีนาลายเดสเซโชกาเต็มทูจาตโล เมื่อนาทีรีเปลี่ยนตัวยาตัวลูเยี่ยยุไลมาจะนอนสิเทเทนี่เลยเช้ากูตัวตัวยาลาบาเบดีรอมาเบตัวรู้เย่ไม่ยุรีเชื่อเสียมีตัวเย่เพื่อสิปองดีกูตัดทิ้งทามีวารอเร่ปีรอตัวรู้เลยตัวรู้สิกว่าเนตัวรู้เลวช้าหนีจาราโกบาทัดทีลายาวาเร่เด็กคู่กันยาวปีรานเน่นักกูเกเรกาตีโตหนีนี่เร่กงจงเน่จะช้าเอบีรูเปลี่ยนทัดตัวเร่นอกจากจะนายเล่าจารอ ก็มาลีรีเลยอามาลีรีเลยอาสุราอินโดนีเซียรีกูอดูกาโคจาร์เรนเน่เมบ้าตุรุยูดีกาจันโอรุมีมาอยู่ดีเบ้คุยไม่ยาบุอวี้กุยมาเชี่ยซังเบ้กัมลูลีฮ่าฮ่าฮ่าตุรุการอปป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 
kau na. Tapi esok jenaga tu lulu mew kesian kapabo. Esok mere lulu temat hara. Mana lulu lusa nane? Nyaga Indonesia malini takkan ye biasa ku naujang biabi. Besar ayada kena melu tercinta dua hara. Nyaga tu apa wadana tu ebi garo kapiung piung mawe. Tapi role mana sah sah ni ja? Kongjuga nyaga adu ijongu biang biar apa? Tapi macam orang tinta dah luar mahupu. Niaga, jenok kau malika, ama mahupu. Tu lidanga, tu biar ni ram mahu dek time. Lili lalane, jenok ruga le sah tau ni ye mialong penci jare. Ho ebi garo mialong nene biu dah dah luwe. Tu gale Indonesia balu biara, sekarang biara le Malaysia lu mulu biar. Jenok gale ama we tena bo. Tidakaro, jenaru ye pentarai mialong dugu, biar mayom bicarabu. Tasha, sejauhka sekarang tau biye. Nyaga, kongjauhka tu nyasa langgu sabiore. Akan mending pihdoare aje,
tu na tua re chen e bia. Show te ye shang o lai da. A me re. Nyama lu pipi ta da ji o lai da wa bia. A me lu o lai da. Ka ye gan shen o palu pi tua de le mati bu. Zeno yin e ro su cha tua re. A ta shu le ka tua de lu ba be. Zen e du re le ba man mati re a me te tan re ne. Gong jo gu a len de cha ji ni cha ra. Gong jo a ten a ten ya ya tua re ta gang da gang. Ni tua ni de lu pi ni re. ตุ้มยาลงดีกว่าจะนอนรู้กูร้องมีนบ่มีอาบุจะนอนเลยช็อกยาตัวเลยบ้างตู้เลยจังบีหนึ่งตัวเลยปีรองงูเลยจะนอนเลยเป็นลูกมาชิมเส้นไหนนอบุเสียตัวชอบไปไหนเดปีรองจะยาลงถ่ายบีสก้าเปลี่ยนไหนเดจะนอนตู้กูเป็นลูกมาเสกูลูกมีอาโรละลาลงอาโรเสียงลูกบ่บ้างลาจามีอาโรมาเอเจงอาโกงยูบีตาเปลี่ยนไหนบี ดีลูกสามีนายดอกนี่อาเปียงลูยินโอวาสเตปีปีรอหน้ากาลูรินเกตยาเดนเชตัวราเบชัวมาเลจโนตัวเกลากีราเบเปเซนเบบีบีปอบยาอะคูดีมาจโนเอริลูกแค่จ้าลูมียาบูกูเลบามาไม่ได้นายมูกงโจกาสกาโกเจเปียไลเดเปียวเซียริกาตุมาเจนดีเดทาเบเมเซเปียวนายส่วนไม่ชีโรลูลาเปเซนยังตัวลูลามาดี สกาวัยงาได้เสียตัวราเบโอ้ดาริกะมีอาจีบาบยาเสียโชกะแต่บีแต่ดากามาตกาเตียฮอบีสกาวัยเดจะเขนี่เรพี่อาริโกโชชาพิบูจูซาเรตบอมยูบาเบดาเบเมย์ยากัยนูบีมาเอามีมาบูเจ้ากูแกงะกะดีโมเปียนยาวเดทีจโนนาเรมาอเมลูจางออนไลเดตังโกกูนาเนเสเสจ้าเกียตลุมยูจานียารงลี ในยาจารอมิสเตอร์ฮังเปลี่ยนยาวลายเลยจโนกูเอชินขอตัวเลยจโนแต่ยาเมตโมยาวหนีไปเลยเชนวยคงบีเสียลูชาลายเลยอพอรีเน่ชินเนรงะมาด้วยมีเรอ่างเงี้ยจารีกูคู่เชยมาด้วยมีลายเลยป้าแต่นายโนมาเลยอัทโอปอรีจูบีไล่ลากเลยมินิเนเซลาวจารอจโนรู้กาลิกาเป็นเลกันเจบีกาเล่นอาจารย์พี่หนีไป เป็นเลยสุราจะโนบัวมาปัทมาโจมีด้วยยาเจมาเวเสียงเปียบยาเป็นเลยเปลี่ยนจีกูจีเองแต่ชูเร่จะเจรานีตลูแค่สานียาเร่เป็นเลยเรามาเจ้าชาทาร์เร่เต็มอริโกด้วยยาเองงาตัวยาเมเต็มอมยาลาสูบีมันซาลูโบมิสเตอร์ฮังอาเล่กาซามังกเรกาปาสกามาทำเปียโรระจะโนรู้เสียงลาวากาตะคุกูเพียบีรานเน่มอโตโบลีจีกาอัตินซาวนีรากูด้วยยาบาร์เร่ ที่นี่อาหมาเวมิสเตอร์ฮังอาเปลี่ยนเลตัวมาบ้าจโนรู้เต็มโอกาเป็นเลว่าหมาเจ้าชาทาราสุโรที่เป้าลีเนจะเส้นตัวอาหมาเร่มอโตบุบบอจโนตะแคนิโรมิสเตอร์ฮังอาโอเคแกงก้าวมาสิลูตะคุณเนี่ยเปียวตัวราเวจโนเลยอแมนตะเกโกแกงก้าวเจมาเร่ลูเสียเทกาเปลี่ยนเปียวลายมีเร่เต็มโอบอชีชามิมิเจจโนอัดวีเร่ดูเวลาเร่ปัทมาซงอติกา เต็มหม้อสุราเอ็งเนี่ยมาดูบุสุราบ้าเว่ที่อุ้ยหาตาเสนเอลูเทียนเสียบ้าเว่ที่เกี่ยวหาตาเมเสนเอ็งเจี๋ยเจี๋ยเกี่ยเสียร่างก้าวหนีบ้าดีเลยเอริเฉยเฉยที่จโนฮาเอ็งสุเรนียารีมาเว่นี่ทันเก็บบุตรบ้ากูเอ็งมาหดดังจะช้าตุรีเอ็งบอกเลยเต็มหม้อบอกยาวดานเอ็งเนี่ยเต็มหม้อสุเรนียานักกูจ้ากาช้านาจักกูเอลูเอ็ดกูตบเบาตัวเก็บบ้าเร่ ที่รู้ตัวเบาๆตัวร่างกายเลยแต่นี่อาเพียงเต็มหม้อบ่มาเปลี่ยนเสื้อมือกูชาพุยด้วยชีบุเอเยกูอันน่าอัศจรรย์ที่ตัวสิเลยแกมาเก้าอาจารย์มาล้างมือตะคุโรพิเคยาบาร์เลยเต็มหม้อก็แค่ตีตีบาร์เลยกงบ่าวนี่เปล่าบาร์เลยกงเดียนเต็มหม้อบ่แต่จังดีแต่ยารีอัตตาดารีเดน่ะแกเป็นงานมาลีชาเบย์เอเยคัมยิมยิมเบย์อัตตากางเสียจ่อเราบ่ สเปงอาคัดดูดูคัดทางดาวไม่เมย์ปีนับพักกูป้าทาร์เร่แต่เชงอาคิดสาเกบุเร่แต่กูเชื่อเชนเอกาเปิดทริสเวซี่เอ็บสเปงปงเซมยูเนบ้านักขามวยเจเจเน่คัดเดินเดียมยานากาโร่งาเก็บเดินสุเรฮังกูตุเซกูเนตุแผ่นดีทาราพิมาบาเว่แต่ชาเตมอดาอเมียสุการ์โร่อินโดนีเซียรีพาลูมีมารีเนเมียงปีทาร์เร่ฟิลิปปินส์ตะชูเลชินีบาร์เร่ จะนอนไม่ยากเห็นเต็มอบมาช่วยในยาวชีทาบิดาเบ้กงโจงเนี่ยปูเซ่กงโจงสุรากาโร่จะช้าตุเรลูบาเบ้จะช้ามาโป้เต
เต็มหัวก็ช่างว่าจะคุณนามาเจ้าชาทาร์เลยเอริช่างฮะไม่เลี้ยงชาเนี่ยปรุนัยกูชาทาร์เลยมีนจะจ้างเลยเอริช่างอยู่อันใดไล่ตัวเองเต็มหัวเจนลีรีต้องคุณเล่าชินีจ้าดีละจะนอนเต็มหัวบอกยาวลูกแค่เดียบพิสิรีเนียชาเนี่ยรู้ปล่อยล่าสุดอับยานเนี่ยลูกเดียวยาวลาเลยปล่อยล่าสุดมาช่วยรีเนี่ยมีนามาเลยช่วยรีเนี่ยลูกหันไปงาขัดเจนเจนอับยงเอเย่กินเมียนา ลูกเดียวเย่เสียงยิ่งกูจีรานเอริลูฮะเปลี่ยนชื่อในตัวห้องมาโฮลเลยตะกุตีไหนมาเลยตีจาระก็รอดีลูฮะเปลี่ยนชื่อมุกูชายอยู่แค่สามนายโบแค่สามตาป้ามาลาตุสุราบาเบขมยาเอบิมโฮล่ะกงเจ้าคนนี้เลยเต็มหัวบอกสายยาวลาเร่ยามาลูมิวเช่นเช่นผู้เสียงยิ่งจู่จู่บงกาหนักหัวสูงยิ่งใจจีนี่เรื่องกูผู้อาเนตัวอ่างลูไล่ตะลูบาเบ พวกเราสุขกำลังกันเกาสุบีนักการไล่ตัวเราคงเป็นประมาณไม่ได้ยันนี่เลยลูกเดียวกูด้วยเลยพวกเราสุขก็จะนอนรู้เลยไม่ยอมเองท่าเป็นแม่สร้างท่าเรื่องมาการเราอับผิวตุ้มยันนักก็โพสเซนลูโรเต็มหนีบาบูเอริลูเวอจีอับยงเลยไม่ใช่เปล่ามูท่าเป็นแม่ตุเล่จะเช่ามาสุราจะนอนโจตีปีท่าบ้าเอ๊ะแม่หน้าแม่ประตูมีกูกูวะเอ๊ะฮอบบี้ มีกูกูมีจุดีกันเส้นหน้าอีกันนี่เล่นหน่อยอะคุณจะหน้าอีสุโรทำมีจุดีไปที่ยี่ไปด้วยอะกงเปลี่ยนคุยไล่ดอกเฮ้ยเสียจะเล่นมาเล่าชีเร่เป็นเลสตี้ยี่ไปเปลี่ยวเรื่องกูเปลี่ยนคุยตั้งยาระฮะจะนอนเต็มหมดตาบัวเย่ไปทำมาส่งลูกบ้าไปเตะชาลูเฮียโตจ้าตะจีก้าเพียงชาเสียสิงห้าไปชาระกงเจ้าก้าเปลี่ยวเปลี่ยวสุสุเน่เต็มหมดอุบะกูเสียชาวตัวเร่จะนอนก้ารอหน้าเร่ข้าเสียชาวเวลาเร่ กงโจ้ยเอลิงกาเนี่ยไม่ปองเตลีกูแต่อันจะเอาพิจารณาเขวาร์เลยปูเซงโกรเต็มหัวอุบะมาจะเล่าเล่าแล้วมีรายยาจีบอกนอกจากนี้จ้ารอสวยเต็มหัวลีเนตัวทาร์เรกงโจ้ยจะซีจะนอนรูเต็มหัวกูลากะบาร์เลยเอริกงโจ้ยก็แต่งจังดีแต่งยาวรีเนตัดตาบยาวรีเต็มลาลาวะปีรอจะนอนรูเต็มหัวสีกูกระไรเนี่ยมาบีบุเร ทีนี้ยามาจะเกะเลวซาเดมาโรเลยปีรอนาวทัศน์สีปีรอปีรอกงเตียงกงชาเจงโซจะนอรูกะเช่านายเลวเช่านายนาเลวใจอะไรจะนอเนี่ยดูด้วยเลวดากาโพเซมาเบเตมอกงเบาเทมานีบีกระเรงาเจดุยโกตุเน่ใช้เพียวยากงเนตุเนียเนตุพี่อ่างซียียากงเบาเอลูชีเรโซเปลี่ยนพี่ใจยาจะนอเย่เช่านายเลวเช่านายนาเจงดุยฮะ นี่เสียงไรน่าแข็งไรพี่นี่เลยตัวเรเกอรีรู้บ้าเบ้ไม่จ้าบ้าบุน่าแข็งง่ายยิ่งยาวมันน่าเขี้ยมันน่าเช่าไหนมาจะนอนมันน่าสาทำมาสาโรตัลูกงเตียนนี่เลยนี่ยากุเลยไม่ต้องพี่จ้าบ้าบุกูรีชิดชิดเอาบุบีมีกันนี่เสียชีลาชีกันยัยแข็งทายาเร่ไม่ได้กางลูแต่กูลงจู้จีนี่ตะล้านลูแต่เดียววิญญาณเรื่องที่ยังไกลนี่ยาเบ้จะนอนเทนี่ได้ไหมเบ้ มันน่าเช่าไหนทบีมันน่าเนงไงมาอาการจะการลาเข้าบ้าเลยทำมันจีบ้าเบ้ปูเซนจีสุราโจตีราบ่จะนอนเลยตุอลาโกเศร้านี่ราบ้าเบ้จะนอนจะนอนพี่อันนี่บีเทนเอจะนอนเฉยอันนี่ก็มีนอนตุเสียเปียตัวราโกตีตาอ้าวกายแกมยาวเปียตาเลยนับผู้บอกละวันในใจเดปีรอจุดสุดเดปีรอเสียยี่ตะลุลุยิ่งอยู่ตะลุลุเนี่ยเปียนชัวตัวเลย นอกจากงานไม่ได้จ้าโรกงโจ้บ้าเจ้าลาเร่ปูเซนตัดเงินตัวปูรับพี่มาบ้ากงโจ้ก็จะนอกูจีเร่และพี่กูเซนเน่ปีรอนับผู้จะนอกพี่งูรีก็ตุเล็กกูตัวเฮดเดทมาเร่ตุเล็กพี่คะแนนพี่ยูตัวเร่งานลีลูมากว่าแต่จีก็งานเป็นชาโรมาเว่ดีลูตาเว่เปียวเรดเดทเน่ตะเกเล่ตาเว่เปียวตัวราบ้าเอเน่เต็มโอเย่นอกจากชาหน้าจะตะคู่กู เช่นนานาทัดดุยลายยาลาบาเบซีตาโพจะมาอีกคือยูไซโพอนาอยู่บูซาเรสกามิวรีไม่ใจยาบาบูอโลโลโพลาบีมาอโลมาโลนายนาฮะดีโลนิยามิวมาโรเปียมูตะคูเปียเจ้าจะนอนน้าเลตโปเปาตัวเร่เอ็งอาเทบีไลเดซิรีเนเบกูบาดากูยาบาเร่เอ็งแย่อวีมากูอัตตะกูเชนแต่อาไม่มีนายบูกูรายงานเลยลูกประตูมามาดาวไม่ใช่บาบู นักเนี่ยเราจ้ารอจะโนอาการเปลี่ยนเอาไม่ช่วยนายโนบุเมียมารีอปาอวินอินโดนีเซียรีเลยจะโนอาการสูววิวิกาชาวนาจารี
Kusai yoga pimago turu chong nija rabe. Gongte ni ragaro mabi debu. Geno a pimatranino, judi kesari, pelu pishin nija le matibu. Bien india dame. Tadin de jaraba. Kadaga, geno a piaga, jama dabu. Geno go geno, pian len lare. Mamaya, geno demovo yaubi, tepe a dima. Gabding, geno a cane yau labare. Mianajo dinaga, tu bingo hem pipon yabare. Abi, me and Lolo put send them a pit de bulung atene. Manapia and di demoga, India dama. Be in Japan go set dame. Naruga demoma, dilu piana need a lugo, called aluma pibu. Geno gango, mojo ti de lubabe. Big yare, American dollar na tanga. A duire tanga ne bi winare. A pib yogere, pouncy in yero mangasi ne sagaga. Bien no talare. A pay a mene, jama be de, nyamali mianaga, de quet be de quet. Jesu be weak up day, nam a nepianso. Same gamau. Menu miamari, demo day in person and yaji beara, nati be daba. Dabi met demo woma, lu a bosura mashibu. Me a drip in talido. Now test an amaniso, ejan gajau lalime. Be a mingo, say young bobby me. Geno babio yam and matigay mabe. The jiga sa eight a tobi dware. Puinji lido, American dollar naya. Inga tra dwabi, shetadan nepe a jamaro. Dollar natowden tenyari ne lutiaha. Dollar neyago gaibi. Joja dware ugang de longo, dwelam chalu, in pian yau labare. Geno ingo pian yau labonga. Ogake a pint a saji de ku, in more dede, pioja dwadalu. A shame pian lun labare. The Alo, ting ting dong, yang ka da bare. American dollar na tang su ren wiji ha. Genoru mi da zuye, shi dem ya kung a agongu, nyeto ke ya rali. Pounsi ye, ye manga si ne lu, nga ma lai bare gua. A yin tai ye jing bo nere a pit at dande. Swim ye muri, a yo muri ba joni jare. A ku ha ga, pounsi ye yinga keram ho pu a pi. Ba. Geno cut ee don't piano, a pigam yena de piano, shong dra da ao, geno go pianti nire. Daga, pang bo yao yong me yao kera. Pang masige ya di babu. Geno now said dre zagago jaro, a pi ni da dare. Bama tamme bureau. Lu bama me pibe, ni pian gong arabe, jesu de ya oma. Lu te bama, yimiti wu he. De ting ha, geno bawa a dre, de ya duji pike du a mi ha. A cooler, geno bega, she ni pinni via maiola. A maid de cello a mezzo, beroma, as you can medecare a piga. A coolay, a dan laya, me bo can bet. Miasa, we young galwebi, bama, tamabioro babu. A doja ma, a bionguin willine, count a sesa lonely. E bogua, lolo zero, bo a simbi doare down, bioyamalu pinnibi. Sang us a wedo gownile, shakana piame lu, bionira. Bien yao bi don la lao do geno ha. A piece and not a dine. A piece I ma. Subway to leave. Bien pini yabare. Dabi me geno ha. Geno minke yabi. Geno matuake yare. Bien le lango be. Len len gini mi gay rababe. Swim you a dine windry. A ni gendry ye me lone de ma. Geno a dre. She mo ha dite than we go. Sharp we do she ni gay raguro. A me ru di me metimabu. Geno gale matizi jimbu. The girl, a pimmy alone with a mara. The not address ye more than we shimini gabulu, a mamma can ye babu. Dear old dilu ye more than we did our hour. The not the cuckoo lo piabu lo ella vare. Dilu nebe, now tell don la la jaro. Say nana ne pietare fango. Pong the dodorega, pianto quintibo, some pietet tale bare. Balo dale. A den jalu le giro. A pimmy alone with it, dead do mirabe. Palo dale, sore, a pay migo ha. Matilo, mire, migo mahope. Tilo, mire, migo musura, geno lulu, tini mi bare. Da, go lango bien sham, epi. Melanga balele. A pay migonga, geno yenwago, a shane, piguin sound like dabe. Geno a pigo, piantini mire. Sabin pupuri, auga, lu o diao ye, mianaboma. Lang bian a jadego, geno mini ya bare. Mati de yi, kahaha. A pain a canji retama. They say jay lounge ye than we go, geno napu meta jani yabare. Lure ye lounge than ye than we go, long one majana in a lamb. Geno a pigo, the conjin de longin pianbio like day.
Xin nè mà rồi tiết xu nì rô mê. Phải đế gà lâm mẹ trùy. Lâm mẹ trùy bò gà chân nò đập bò nì. Ở đi ịch hà rùy gà lê chân nò gù lăng bèo nì ra tà lù bà bê. Ngà ta. Mình bà lù khăn xa nì yà rê xù ra. Ở phê mẹ tì bù thiên lá. Chân nò ở phê gù tà ăn tà ô bèn lê chì mì rê. Ở phê ịt tà ngà chân nò chà bù nì ra ạ tà mưu mà hô tà lù. Chân nò mèo lên thà rê ạ tà mưu lê mà hô bà bù. Ở phê yè lù ô mẹ nà hà. A khu rõ tì yê áo gà gàn yê biên lù tì nhìn lù. Ngà ta, a tà ạ yu ạ yà, bì rõ a phê rù ạ chì ạ nì yà. Mì nào thè chì chò lè chò phì lù mì yà rò bù. Bò dì xù bì bìàn trò lù yà rè gà zà gùy mò hò dò bù. Dì rò mì ngù lè nào thè mè xùn zà xì jì nò tà lù. A phê rù lè nào thè jìn thè mè xùn zà yè rò rà bà. Gàn yê biên lù tì nhìn nèm nhìn nà nè a phê zà gà rì gà. Xeo tì bì ra bì rè nè tài mè xù lè thà bà wà chà nì bà rè. Dà bì mè chân nò mà lè, chân nò bà lù chân nì rè xù rà gù tì chà tì nì bì rè nà. Gù yông jì mù gù gù bìàn yà bù xù yè nò, nào thà bà nè jìn phì phì tà xùn zà yà mà bì ạ phì. Chân nò ạ phì gù lè mè jì phì áo chù zà yì, phà yì nè gà lè mè trì gù mùi nào nì lì dè. ạ phì xì gà lè bà thà mà thà thà mà là rò bà bù. Chân nò lè bà xà gà mà thà mà bì ạ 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 bì